ဟုတ်ပြီနော်ကိုတို့ဟိုပြီးရပြီးသွားဆို related absolute ပြီးသွားတယ်အခုဒါလေးကိုမင်းတို့လောက်ခိုင်းခဲ့တယ်အခုလုပ်ပြမယ်နော် so အပဲအခုတို့ဘာလုပ်မလဲ count if လုပ်မယ်ဘာရှိလဲအခု range ကိုလုံးရှိရယ်ဟုတ်ပြီနော် criteria ဘာထည့်မလဲကိုတို့ဒါလေးအောက်ခဏနော် hello ဟုတ်တယ်ဟိုကဘာလဲအော်နီတို့မရောက်သေးလို့အဲ့ဒါပြောတာနီတို့ရဲ့ sign ဟုတ် sign ရောဟုတ် sign ရောတို့ဟုတ်ပြီဟုတ်ကဲ့right so ပြီးတော့ဒီကိုတို့ဘာလုပ်မလဲဒီမှာ criteria က average ထည့်ပြီးမယ်ဒီမှာမှားနေဟုတ်တယ်မလားအခုဒါဘာလုပ်ရမလဲဒီ range ကိုအောက်ကမကျသွားစေချင်ဘူးအဲ့တော့ကိုဘာလုပ်ပေးမလဲ draw sign လေးထည့်ပြီးကဲဟုတ်ပြီနော်ပြီးရင်မှာအောက်ကိုဆွဲချလို့ရတယ်โอเคအခုဒီမှာတင်သွားပြီးရဲ့အထိမှာဒီမှာနားမလည်တာတွေပါရှိလားအခုပြန်ပြောစီချင်တာတွေပါရှိလားရှင်းကိုပြောတော့ကိစ္စမရှိပါဘူးဆိုတော့အိတ်ဇဲကအခုဒီ practical မှာတင်သမျှမှာအခက်ဆုံးဖြစ်နေတယ်ဟုတ်ပြီနော်โอเคပြီးလို့ရှိရင်ကိုတို့ဘာရှိရဲဆိုတော့ကိုတို့ sum if average if ဆိုတာရှိတယ်ဒီကောင်ဘာဟုတ်တာလဲဆိုတော့စောစောအတိုင်းပဲကောက်အတိုင်းပဲအခု zero ကောင်းတာရှိတယ်ကွာအခု zero sum လို့တာရှိတယ် u average လို့တာရှိတယ်ဒါကိုရှိမှာ discuss လုပ်ခဲ့ပြီးသွားပြီဟုတ်ပြီနော်အခုကကျတော့ဗာလဲဆိုတော့ကိုတို့ကအဲ့ sum နဲ့ average ကိုပဲဘာဟုတ်တာလဲအခုတော့ condition မှာပါလာတာဟုတ်ပြီနော်ဆိုတော့ဒီမှာ John ဘာဖြစ်လဲဆိုတော့ how much did the following people and John ဘယ်လောက်ပတ်စံရခဲ့တယ်တဲ့ဒါဆိုကိုကဘာလုပ်ချင်လဲဒီမှာ John ပါတဲ့ဟာတွေအကုန်လုံးကိုကဘာလုပ်ချင်လဲကိုကပေါင်းချင်တယ်ဟုတ်တယ်မလားဒီမှာ$15ပြီးရင်မှာ$22အကိုကပေါင်းချင်တယ်ဟုတ်ပြီနော်အဲ့တော့ကိုကဘာသုံးရမလဲကိုပေါင်းချင်တဲ့အတွက်ကြောင့်ကိုက sum ကိုသုံးရမယ်ဒါပေမဲ့ sum မှာကိုကဘာလုပ်တာလဲအကုန်လုံးပေါင်းပါလားအကုန်လုံးပေါင်းအောင်မဟုတ်ဘူးကိုက criteria ရှိတယ်ပေါင်းချင်တာဘယ်သူ့ကိုပေါင်းချင်တာလဲ John ကိုပေါင်းချင်တာဟုတ်ပြီနော်အဲ့တော့ကိုဘာလုပ်ပြရမလဲဆိုတော့ sum if ဆိုတဲ့ formula ကိုသုံးပြရမယ်ဟုတ်ပြီနော်ဒီမှာ sum if ဟုတ်ပြီနော်ဆိုရင်ပြီးလို့ရှိရင်ကိုဘာလုပ်မလဲ range ကိုယူမယ်ဒီ range ကကြတော့ကိုလိုအပ်တဲ့ဟာကြီးပေါ့ဒီ John ကစပြီးလိုမယ်ဟုတ်တယ်မလားဒီကောင်လုံးမလား shift တွေပေးလို့မလားမလိုဟုတ်တယ်မလားလိုတော့ဗာလေ John ကနေ dt ပဲလိုတာဟုတ်တယ်နော်အဲ့တော့ကိုဒီ range ကို dt လောက်လိုက်မယ်ပြီးလို့ရှိရင်ကိုက f4 နှိပ်လိုက်မယ်ဟုတ်ပြီနော် f4 နဲ့တော့ဘာဖြစ်သွားလဲဒီကောင်က absolute ဖြစ်သွားတယ်ဟုတ်ပြီနော်ဒါကိုဘာလို့ absolute လောက်တာမျိုးသိရနော်အောက်ကိုဆွဲချတဲ့ခါကျလို့ရှိရင်ကိုဒီ range ကိုအောက်ကိုကျသွားစေချင်လားမကျသွားစေချင်တယ်မလား range ကိုတနေရာထဲပဲထားစေချင်တယ်ဟုတ်ပြီနော်အဲ့တော့ကိုကဘာလုပ်တာလဲကို absolute လောက်တာဟုတ်ပြီနော် okay criteria ကကိုတို့ဘာလုပ်မလဲဒီ John ကိုသွားယူပေးမယ်ဟုတ်ပြီနော်ဒီကောင်ကြောက်ကို absolute မလုပ်ဘူးဘာလို့ဆိုတော့ဒီကောင်အောက်ကိုဆွဲချခြင်းလို့ဟုတ်ပြီနော်ဂျိုယူပေးမယ် okay နောက်ဆုံးတစ်ခုကနည်းနည်းအစ် sum range ပေါင်းခြင်းနဲ့ range ကဘယ်ဟာလဲတဲ့အခုဒီမှာ range select မှတ်ထားတယ်အဲ့ range မှာအခုတော့ဘယ် value တွေပေါင်းချင်တာလဲအခုဒီနာမည်တွေပေါင်းချင်တာလားဒီ value တွေပေါင်းချင်တာလားဘာတွေပေါင်းချင်တာလဲဒီ value တွေပေါင်းချင်တာဟုတ်ပြီနော်အဲ့ဒါဒီ sum range ဆိုလို့ရှိရင်အခုပေါင်းချင်တဲ့ range ကို select မှတ်ပေးရမယ်သဘောပေါက်လားမသိဘူးဟုတ်ပြီနော်ပြီးရင်ဘာလုပ်ပေးရမလဲဒါကိုလေ range ဖြစ်တဲ့အတွက်ကြောင့်လို့ကိုဘာလုပ်ပေးရမလဲ effort ထည့်ပေးရမယ်နော်ဒီ dollar sign လေးထည့်ပေးရမယ်ပြီးခဏခေါက်လိုက်ဟုတ်ပြီနော်သဘောပေါက်ကြလားမသိဘူးဟုတ်ပြီနော်ဒါဆိုလို့ချင်းမင်းတို့ကိုပါကိုအခုလုပ်ကြည့်မယ်နော်ခုနကပြန်လုပ်ပြမယ်နော်ဒီမှာ average if လိုချင်တဲ့ range ကို select မှတ်မယ် draw sign ထည့်ပေးမယ် criteria ပါလဲ John လိုချင်တယ် John select မှတ်မယ် average range ကကြတော့ average ရှာချင်တဲ့ range ပေါ့နော်အခုတော့ဒီ John ကို average ရှာချင်ဘူးသူတို့ pay ကို average ရှာချင်တာအဲ့တော့ select မှတ်မယ်နော်ဒီလိုရလိမ့်မယ်ဟုတ်နော် okay နောက်တစ်ခုက programming logic တွေပါနေနေပါလာပြီဒီကောင်ကပါလဲဆိုတော့ if nested if လို့ခေါ်တယ်ဟုတ်ပြီနော် if statement ပေါ့ so ဒီကောင်ကဘာလို့ချင်တာလဲဆိုတော့ဒီမှာကြည့်လိုက်ဒီမှာဘာဖြစ်လဲ table လေးကြည့်ရတွေ့ရနော် so working hours lesser than 8ဆိုလို့ရှိရင် part time ဖြစ်မယ် greater than 8ဆိုရင် full time ဖြစ်မယ်ဟုတ်ပြီနော်
so ဒီက working hour က8ဆိုရင်ဘာဖြစ်မလဲအခုတော့ full time ဖြစ်မှာပေါ့greater than equal to လို့ဖတ်လိုက်နော် greater than or okay ဟုတ်ပြီအဲ့တော့ so 8တက်နယ်လို့ရှိရင်ကိုတော့ part time ဖြစ်မယ်8ဒါမှမဟုတ်8တက်များလို့ရှိရင်ကိုတော့ full time ဖြစ်မယ်ဟုတ်ပြီနော်ဒါဆိုကိုတော့ဘာလုပ်ချင်လဲဆိုတော့အဲ့ဒါ formula ရှာပြီးတော့ဟိုတွက်ပြရအောင်ပေါ့ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကိုတော့ဘာလုပ်မလဲဆိုတော့အခုအရင်ဆုံး logic ကိုပြပြမယ် if ဒီ cell ကပေါ့ကွာဒီ cell ဘယ်လောက်လဲဒီ cell က A3 ဟုတ်တယ်မလား if cell A3 is lesser than 8ဘာဖြစ်မလဲ part time ဖြစ်မယ်ဟုတ်ပြီနော် if cell A3 is not lesser than 8ဘယ်လောက်ဖြစ်မလဲ full time ဖြစ်မယ် logic ကိုသဘောပေါက်ကြလားမသိဟုတ်ပြီနော်အဲ့အတိုင်းပဲကိုက if ဆိုပြီးလုပ်ပေးမယ် if ဟုတ်ပြီနော် if ပြီးတော့ကိုလုပ်ချင်တဲ့ task က logical test logic ကို test လုပ်မယ်အခုစပြောရတဲ့အတိုင်းပဲဘာလုပ်လဲ if cell A3 က lesser than 8ဟုတ်တယ်မလားနောက်ကိုကဒီ cell A3 က8နဲ့နေလားဆိုတော့ကိုကဘာလုပ်နေလဲ test လုပ်နေတာဟုတ်ပြီနော်အဲ့တော့ if cell A3 is lesser than 8ပြီးလို့ရှိရင်ကိုဘာလုပ်မလဲဆိုတော့မကြည့်လိုက် comma လေးခံရမယ်ဟုတ်ပြီနော် comma လေးခံရမယ်တကယ်လို့ A3 က lesser than 8ဆိုတဲ့ statement condition မှန်လို့ရှိရင်ဘာပေါ်မလဲ part time ဆိုပြီးပေါ်မှာဟုတ်တယ်မလားဟုတ်ပြီနော်အဲ့တော့ value if true မှာကိုဘာလုပ်ပေးမလဲဆိုတော့ part time ဆိုပြီးထည့်ရမယ် condition မှခံပေးရမယ်နော်ဒီသဘောပေါက်လားမသိဟုတ်ပြီနော်တကယ်လို့ဒီ A3 က8ထက်နည်းတယ်ဆိုတဲ့ condition ကမှားလို့ရှိရင်ဘာဖြစ်မလဲ full time ဆိုပြီးပေါ်မှာဟုတ်တယ်မလားအဲ့တော့ value if false မှာဘာလုပ်မလဲအခုတို့က full time ဆိုပြီးထည့်ပေးရမယ်ပြပါလို့မလဲပြန်ပြမယ်သဘောပေါက်ကြလားမသိဟုတ်ပြီနော်ဒီမှာအခုဖန်တာခောက်ပြဟုတ်ပြီနော်ဒီလိုဖြစ်သွားပြီဟုတ်ပြီနော်အခုပြန်ပြမယ်နော် if A3 က lesser than 8ဘာဖြစ်မလဲ lesser than 8ဆိုလို့ရှိရင်ဘာလုပ်မလဲ part time ဆိုပြီးပေါ်မယ်ဟုတ်ပြီနော်မဟုတ်လို့ရှိရင်ဘာဖြစ်လဲ full time ဆိုပြီးပေါ်မယ်ရှင်းတယ်နော်အခုကဘာလုပ်ရလဲဒီအရင် condition ကိုဒီ lesser than 8ဆိုတဲ့ condition ယူလိုက်တာ lesser than 8ဆိုတဲ့ condition မြူဘက်ကိုဘာလို့ယူလဲယူလိုက်ရတယ်ဆိုတော့အောက်က condition သွားယူလိုက်ရတယ်ဟုတ်ပြီနော်အခုပြမယ် let's say if this is greater than ဘယ်လောက်ဖြစ်မလဲ7ပေါ့ဟုတ်တယ်မလား greater than 7ဟုတ်တယ်နော် greater than 7ကိုတို့က let's say ကွာမှာ full time မဟုတ်လို့ရှိရင်ကိုတို့က let's say part time ဆိုပြီးတော့ဘာလုပ်လို့ရတယ်လုပ်လို့ရတယ်ဟုတ်ပြီနော်သဘောပေါက်လားမသိဘူးနည်းနည်း confuse ဖြစ်တာရှိလားရှိရအောင်နော်ဟုတ်ပြီနော်အဲ့ကိုပြောချင်တာဒီအောက်ကအပေါ် condition သုံးလိုက်ရအောက်က condition သုံးလိုက်ရဟုတ်ပြီနော်ချက်တဲ့ condition သုံးလို့ရတယ်အဲ့ဒါလေးကိုတစ်ချက်စမ်းကြည့်မယ်ဟုတ်ပြီနော်ဟုတ်ပြီနော်ဒါဆိုရင်ကိုကြည့်ကြည့်အောင်နောက်တစ်ခုကကြောက်ဘာဖြစ်လဲဆိုနည်းနည်းပို tricky ဖြစ်လာပြီ condition ကဘာဖြစ်လဲနှစ်ခုမို့တော့ condition သုံးခုဖြစ်သွားပြီဟုတ်ပြီနော်အဲ့တော့ဒီကောင်ကဘာလို့ tricky ဖြစ်လဲဆိုတော့ကိုပြမယ်တွေ့လား value if 2နဲ့ value if 4ပဲရှိရလေဟုတ်တယ်မလားအဲ့တော့ဖြစ်နိုင်ကြနှစ်ခုပဲရှိတယ်ဒါပေမဲ့ဘာဖြစ်သွားပြီလဲအခုတော့မေးရဲ့မေးကုန်မှာဖြစ်နိုင်ကြသုံးမျိုးဖြစ်သွားပြီဟုတ်ပြီနော် so နည်းနည်းလေး tricky ဖြစ်သွားပြီ so ဒီလိုမျိုးနှစ်ခုနဲ့ပုံများပြီဆိုကိုကဘာသုံးမရဆိုတော့ကိုက if nested if ဆိုတာသုံးမရမယ်if nested if ဆိုတာ basically nest လုပ်တယ်ဆိုတာဘာပြောရလဲဆိုတော့ if ထဲမှာ if နောက်တစ်ခုထည့်ရအောင်ပြောတာဟုတ်ပြီနော် so အခု logic ကိုပြောပါမယ် logic ကိုပြောပြမယ် so တကယ်လို့အဲ့ကတကယ်လို့ကွာဒီ let's say a ဘယ်လောက်လဲ a15 ကဘာဖြစ်လဲအဲ့ထည့်နေလို့ရှိရင်ဘာဖြစ်မလဲကို part time ဖြစ်မယ်ဟုတ်တယ်နော် part time ဖြစ်မယ်နောက်ပြီးတော့ဒီမှာကြည့်လိုက်အဲ့ဒီဒါဆိုလို့ရှိရင်ကွာကိုက let's say ကွန်ပျူတာကိုပြောလိုက်မယ် A15 က8ထက်နည်းလို့ချင်းpart time ဖြစ်မလို့ကွာကွန်ပျူတာပြောလိုက်ပြီဟုတ်ပြီနော်ဒါဆိုကွန်ပျူတာသိပြီကွာ8ထက်နည်းတဲ့ value တွေ့ဆိုတော့ part time ဆိုတာသိပြီဟုတ်ပြီနော် so 8ထက်နည်းတဲ့ value မဟုတ်ရင်ဘာဖြစ်နိုင်လဲ8ဒါမှမဟုတ်8ထက်များတယ်ဟုတ်တယ်မလား right so ကွန်ပျူတာကိုဘာဆက်ပြောရမလဲဆိုတော့ကိုက full time လား over time လားဆိုပြီးကိုဆက်ပြောရမယ်ဟုတ်ပြီနော် so ကိုဘာပြောလို့ရလဲဆိုတော့ဟုတ်ပြီကွန်ပျူတာကွာ let's say ဒီ A15 က8ထက်မနည်းလို့ရှိရင်8ဒါမှမဟုတ်8ထက်များလို့ရှိရင်ကွန်ပျူတာသိပါဟုတ်တယ်မလားဒီ A15 8ထက်မနည်းတယ်တော့သွားလေဟုတ်ပြီနော်အဲ့တော့ကိုကကွန်ပျူတာဘာပြောလို့ရလဲဆိုတော့ A15 ကတက်ဆက်တဲ့နေလို့ရှိရင်ကိုက full time ဖြစ်မယ်လို့ပြောလို့ရတယ်
တော့ပေါ့လားမသိဘူး okay ဟုတ်ပြီနော်ဒီမှာကွာအဲ့တော့အကိုတို့ကဒီမှာဘာရှိလဲအကိုတို့ကဒီမှာ 8 ရှိရ right ပြီးဒီမှာ10ရှိအဲ့တော့အရင်ဆုံးကွာအကိုတို့ကကွန်ပျူတာကိုပြောလိုက်မယ်8တဲ့နယ်လို့ရှိရင်ဘာဖြစ်မလဲအကိုတို့ဖာတိုင်းဖြစ်မယ်လို့ပြောတာဟုတ်တယ်နော်အဲ့တော့ကွန်ပျူတာဘာသွားကြည့်မလဲကဏ္ဍကိုသွားကြည့်မယ်8တဲ့နယ်လို့ရှိရင်ဘာဖြစ်မလဲပါတိုင်းဖြစ်တော့အကိုတို့သိသွားပြီအဲ့တော့ကွန်ပျူတာ operation ကိုတကယ်လို့8တဲ့နယ်ဆိုလို့ကွန်ပျူတာ operation ကိုဘာလုပ်မလဲဒီမှာရက်လိုက်မယ်ဟုတ်တယ်နော် okay တကယ်လို့8တဲ့မနယ်ဆိုကွန်ပျူတာဘာဆက်ကြည့်မလဲဒီဘက်ကိုဆက်ကြည့်မယ်ဒီဘက်ကိုဆက်ကြည့်တဲ့အခါမှာအကိုတို့ဘာပြောလို့ရရဲဆိုတော့တက်ဆက်တဲ့နယ်လို့ရှိရင်အကိုတို့ကဘာလဲ full time ဆိုပြီးကိုတို့ပြောလို့ရတယ်ဟုတ်ပြီနော်ဒါဆိုဘာဖြစ်သွားပြီလဲ8ထက်နည်းလို့ရှိရင်ကိုတို့ part time 8ထက်များတယ်ဒါပေမဲ့10တဲ့နည်းဆိုလို့ရှိရင်ကိုတို့ဘာဖြစ်လဲ full time ဖြစ်မယ်ကွန်ပျူတာအဲ့လိုသဘောပေါက်သွားပြီနားရလားမသိဟုတ်ပြီနော်ဒါဆိုကျန်တဲ့ဖြစ်နိုင်ကြီးကဘာရှိအောင်မလဲ10တဲ့များကိုဖြစ်နိုင်တော့ဟုတ်လားဟုတ်ပြီနော်10တဲ့များလို့ရှိရင်ကိုတို့ဘာဖြစ်သွားပြီလဲ over time ဖြစ်သွားပြီသဘောပေါက်လားမသိဟုတ်ပြီနော်ဆိုတော့ကိုတို့ဘာလုပ်ပြရမလဲဆိုတော့ဒီမှာ if statement တစ်ခုသုံးမိရမယ်ပြီးလို့ရှိရင်ဒီမှာနောက်တဲ့ if statement တစ်ခုထပ်သုံးမိရဟုတ်ပြီနော် okay ဘယ်လိုလုပ်လုပ်လဲဆိုတော့ဒီမှာကြည့်လိုက် if ဟုတ်ပြီနော် if logic ထပ်ကကိုဘာလုပ်မလဲ this is lesser than 8ဟုတ်တယ်နော်ဟုတ်ပြီနော်အဲ့ဒီ value မှန်လို့ရှိရင်ကိုဘာဖြစ်မလဲဘာပေါ်မလဲဒီမှာကိုဘာရေးရမလဲ part time ရအောင် part time ဆိုရေးရမယ်ဟုတ်ပြီနော် okay ဒီ part time ဆိုတာမဟုတ်လို့ရှိရင်ကိုတို့ဘာဖြစ်လဲဖြစ်နိုင်ကြနှစ်ခုရှိရဟုတ်တယ်မလား full time ဖြစ်နိုင်တယ်ဒါမှမဟုတ် over time ဖြစ်နိုင်တယ်ဟုတ်ပြီနော်အဲ့နှစ်ခုကဘာကွာခြားလဲဆိုတော့တစ်ခုက10တဲ့နေပြီးတော့တစ်ခုက10တဲ့များတယ်လို့ပေါ့သွားတာဟုတ်ပြီနော်အခုဘာလုပ်ကြမလဲအဲ့တော့ if statement နောက်တစ်ခုထပ်ခေါ်ပါမယ် if ပြီးရင်ကိုတို့ဒီကောင်ဘာလုပ်ကြမလဲဆိုတော့ဒီကောင်ပဲ logical test နောက်တစ်ခုထပ်ထည့်ရမယ် if this is less than ဘယ်လောက်ဖြစ်မလဲ10သဘောပေါက်လားမသိဘူးဟုတ်ပြီနော်ဘာလို့ဆိုတော့ at this point ကကွန်ပျူတာသိသွားပြီဟုတ်တယ်မလားတော့ရှစ်တဲ့များရဆိုတော့ကိုတို့ကကွန်ပျူတာသိသွားပြီအဲ့တော့ကိုတို့ကနေရှစ်တဲ့များရဆိုပြီးပြောကြမလို့တော့ဟုတ်ပြီနော်ဘယ်ကဏ္ဍတဲ့နင်းဆိုပြီးပဲကိုကပြောရုံပဲဟုတ်ပြီနော်အဲ့နဲလို့ရှိရင်ကိုကဘာပေါ်မလဲထူတိုင်းပေါ်မယ်ဟုတ်ပြီနော်ဟုတ်ပြီနော်အဲ့တော့ဒီနှစ်ခုသုံးမဟုတ်ဘူးဆိုကိုကဘာပေါ်မလဲ over time ပေါ်မယ်ဟုတ်တယ်မလားဟုတ်ပြီနော်အဲ့တော့ကိုတို့ဘာလုပ်မလဲ over time ဆိုပြီးတော့ဒီမှာရလိုက်မယ်ဟုတ်ပြီနော်ကိုရနှစ်ခါခတ်ပြရမယ်ပြီးသွားပြီဟုတ်ပြီနော်ဟုတ်ပြီနော်နောက်တော့ကိုပြောရမယ်နော်ဒီ A15 က8တဲ့နည်းလားဆိုပြီးကိုတို့ကြည့်ရ8တဲ့နည်းဘာဖြစ်လဲ part time အဲ့ဒါမဟုတ်လို့ရှိရင်ကိုတို့ဖြစ်နေခြင်းနှစ်ခုရှိရ full time နဲ့ over time full time over time ဘာကွာလဲဆိုတော့ full time က lesser than 10ဖြစ်တယ်အဲ့တော့ကိုဘာလုပ်လဲ A15 က10တဲ့နည်းလားဆိုပြီးကိုတို့ check လုပ်တယ်နည်းလို့ရှိရင် full time မဟုတ်လို့ရှိရင်ဘာဖြစ်လဲဖြစ်နေခြင်းရှိတာ over time ဟုတ်ပြီနော်သဘောပေါက်ကြလားမသိဟုတ်ပြီနော်ကိုပါဦးခြေတော့စံလို့ကြည့်လိုက်Okay, so a shop is having a promotion. Shop got promotion here. Based on the quality of the items bought, respective rate of discount will be applied to the total cost. So,အခုကပစ္စည်း5ခုဝယ်လို့ရှိရင်ဒီမှာကြည့်လိုက်နော်ပစ္စည်းတစ်ခုကနေ10ခုကြာဝယ်လို့ရှိရင် discount 2% ရတယ်12ခုကနေ20ကြာဝယ်လို့ရှိရင် discount 5% ရတယ်ပစ္စည်း21ခုနဲ့အထက်ဝယ်လို့ရှိရင် discount 10% ရတယ်ဟုတ်ပြီနော် Okay ဒါဆိုကိုဘာလုပ်ချင်လဲဆိုတော့ဒီမှာကြည့်လိုက်ဒီမှာပစ္စည်း5ခုဝယ်တယ်ဈေးက4000ကျတယ် price after discount ကဘယ်လောက်ဖြစ်မလဲအဲ့ဒါကိုမင်းတို့အေးသေးသုံးပြီးတော့တစ်ချက်လောက်တွက်ကြည့်မယ်ဟုတ်ပြီနော်ဘယ်ဘာလို့ကမထင်လဲစဖို့တော့ဘာရင်တော့ကမထင် anyone quantitative price နဲ့ရေုံမြောက်မယ် quantitative price ရေမြောက်အောင်မဟုတ်ဒီ price က total price နော်ဒီ5ခုပဲလို့ရှိရင် total price က 4000 ဖြစ်ပြီလားဒါ one item price ကိုပြောတာမဟုတ်ဘူးမင်းကဘာလုပ်ခိုင်းလဲဆိုတော့ဒီမှာကွာ final price က 4000 ရှိတယ်ဒါပေမဲ့ quantity ကဘာဖြစ်လဲ5ခုအဲ့တော့ကိုဘာလုပ်လဲဒီ 4000 ကို 2% ထည့်ပေးမယ်ပြီးလို့ရှိရင် price after discount ဘယ်လောက်လဲအရှာမှာဟုတ်ပြီနော်ဟုတ်ပြီနော် okay
okay ဟုတ်ပြီဒါဆိုကိုတို့ရှင်တော့ဘာလုပ်မလဲကိုက discount ကဘယ်လောက်လဲဆိုတော့ကိုရှာချင်တယ်ဟုတ်တယ်မလား right so ကိုဘာလုပ်မလဲဆိုတော့ if ဟုတ်ပြီနော်ဒီ quantity ကဘာလုပ်မလဲကိုဘာထည့်မလဲဒီမှာဘာထည့်မလဲအဲ့နေရာမှာ anyone Less than 11. ဘာဖြစ်လဲ Less than 11. less than 11ဟုတ်ပြီနော် less than 11တော့ less than 10မဟုတ်ဘူးနော်1 to 10 10အထိကိုလိုချင်တာအဲ့တော့ less than 10ဖြစ်မလားမဖြစ်ဘူး less than 11ဖြစ်မယ်ဟုတ်ပြီနော်10အထိလိုချင်တဲ့အတွက်ကြောင့်မလို့သဘောပေါက်ကြလားဟုတ်ပြီနော်အဲ့ဒါမှန်လို့ရှိရင်ကိုတို့ဘာဖြစ်မလဲကိုတို့က 2% ဟုတ်ပြီနော်အဲ့တော့ကိုကဒီမှာ 2% လို့ထည့်လိုက်မယ်ဟုတ်ပြီနော် value if false ကိုတော့ကိုတို့ဘာလုပ်မလဲနောက်တဲ့ if statement ကိုထည့်လိုက်မယ် if ဘာဖြစ်မလဲဒီမှာဘာထည့်ရမလဲနေ့တိုင်းမဖြစ်တော့ရန်သူတရရောက်ဘာထည့်ရမလဲဒီကိုဒီမှာ less than 21 less than 21မှန်ရနော်အဲ့မှန်လို့ရှိရင်ကိုတို့ဘာလုပ်မလဲ 5% နောက်ဆုံးမတော့ဘူးဆိုကိုတို့ဘာထည့်မလဲကို10%ထည့်မယ်ဟုတ်ပြီနော်ဒီဒီသဘောပေါက်ကြလားဒီဒီသဘောပေါက်ကြလားဟယ်လိုနားမလဲတဲ့သူရှိလားနားမလဲတဲ့သူရှိလား ကိုကျွန်တော်တခြားလို့ပြင်နေပြီပြ okay ဒါဆိုညီမကြည့်လိုက် if ကိုတို့အရင်ဆုံးကွာ discount ဘယ်လောက်လဲဆိုတော့ကိုတို့ရှာချင်တာဟုတ်တယ်မလားအဲ့တော့ဒီမှာကြည့်လိုက်တစ်ကနေ30ကြီးဆိုလို့ကျန်ကို 2% အဲ့တော့ကိုတို့ဘာလုပ်မလဲ A31 က17တဲ့နေတာဆိုတော့ကိုတို့ရှာမယ်ဟုတ်ပြီနော်အဲ့တော့ A31 က17တဲ့နေတာနေလို့ရှိရင်ကိုတို့ဘာဖြစ်လဲ 2% ဟုတ်ပြီနော်အဲ့တော့17တဲ့မနေဘူးဆိုလို့ရှိရင်ကိုတို့ if statement ထည့်တယ်မယ် A31 က21တဲ့နေတာဆိုပြီးကိုကြည့်မယ်ဟုတ်ပြီနော်21တဲ့နေလို့ရှိရင် 5% ဖြစ်မယ်အဲ့တော့ 5% နဲ့မဟုတ် 2% နဲ့မဟုတ်ဘူးဆိုလို့ရှိရင်ကိုဘာဖြစ်လဲ 10% ဖြစ်မယ်သဘောပေါက်လားမသိဘူးနော် PN ခေါက်လိုက် 0.02 ရတယ် 0.02 ဆိုတာဘာပဲ 2% ကိုပြောတာဒါဆိုကိုတော့ဖြစ်မှန်သွားပြီလားပြီးသွားပြီလားမပြီးသေးဟုတ်တယ်မလားဒါကတော့ discount မရှိသေးရဲ့အဲ့တော့ကိုဘာဆက်လုပ်ကြမလဲကိုဒီမှာဘာဆက်လုပ်ကြမလဲဒီ discount price ဘာဖြစ်လဲ price ညီဟိုပြန်ပြောပါချက်တော့ဘာပြောရတာလဲမသိ price ရှာပြ price ကြပြန်ဘယ်လိုရှာမလဲလား percentage မြောက်လိုက် ဘာနဲ့မြောက်ပါလဲ percentage no sorry price price နဲ့မြောက်ပေးရမယ်ဟုတ်ပြီနော်အဲ့တော့ကိုဘာလုပ်မလဲဒီနောက်ဆုံးမှာကိုတို့ multiply ဘာလုပ်မလဲပြီးရင်ဒီကောင်နဲ့ဟုတ်တယ်မလား B31 နဲ့ဟုတ်ပြီနော်မြောက်ပေးပဲဟုတ်ပြီနော်80ရရဒါဆိုမှန်သွားပြီလားပြီးသွားပြီလား ပြီးသေးဘူး ဘာလုပ်ပြရအောင်လဲဘာလုပ်ပြရအောင်လဲ original price ရပြန်လုပ်ပြ original price ကပြန်ထုတ်ပေးရမယ်ဟုတ်ပြီနော်အဲ့တော့ဒီကောင်ကြီးတစ်ခုလုံးကိုတို့ဘာလုပ်မလဲ original price ကထုတ်ပေးရမယ်ဟုတ်ပြီနော်အဲ့တော့ကိုဘာလုပ်မလဲဆိုတော့ဒီကောင်ကြီးတစ်ခုလုံးကိုဘာလုပ်လိုက်မလဲခွင်းခတ်လိုက်မယ်ဟုတ်ပြီနော်ခွင်းခတ်လိုက်မယ်ပြီးလို့ရှိရင်ကိုဘာလုပ်မလဲဒီရှေ့သုံးမှာဘာလုပ်မလဲဒီ price ကိုထည့်ပြီးမယ်ပြီးရင်နှုတ်လိုက်မယ်သဘောပေါက်လားမသိဘူးဟုတ်ပြီနော်ခေါက်လိုက်ဒါဆိုရင်ဒီလိုဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်ဒါ price after discount ပဲသဘောပေါက်ကြလားအခုအရင်ဆုံး if statement လုပ်တယ် if statement လုပ်ပြီးကို discount ရတယ်ရရဲ့ discount ကိုဘာလုပ်လဲ original price နဲ့မျှောက်လိုက်တယ်အဲ့တော့ discounted price discounted menu ကိုရရ right discount amount ရရပြီးရင်ရရဲ့ discount amount ကိုဘာလုပ်လဲ original discount rate original ဟို price တွေကနှုတ်ပြလိုက်တယ်အဲ့တော့ဘာဖြစ်လဲကို price after discount ရရဟုတ်ပြီနော်ဒါအောင်မင်းတို့ကိုပါဦးတစ်ချက်လောက်ပြန်ဆိုင်ကြည့်မယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ဟိုဟာကိုတို့ကြည့်ကြအောင် look at လုပ်မယ်ဟုတ်ပြီနော်နောက်တစ်ခုက look at လို့ခေါ်တယ်look at okay look at ဆိုဒီမှာကြည့်လိုက် so look at ဆိုတာဘာလို့လဲဆိုတော့နာမည်တိုင်းမှာက look at ဆိုတော့ပြီးကြည့်ရဟုတ်ပြီနော်ဒါဆိုကိုတို့ဒီမှာ ID ရှိရယ်နာမည်ရှိရယ်အဲ့တော့ကိုဘာလို့ချင်လဲဆိုတော့ဂျုံကတော့ပေးရဘယ်လောက်လဲပတ်စံဘယ်လောက်ရရဲဆိုတော့ကိုကသိချင်တယ်ဟုတ်ပြီနော်အဲ့တော့ကိုတို့ဒီမှာ salary table ရှိရယ် worker ID နဲ့ပတ်သက်ပြီးတော့ဗာရှိရယ်သူတို့ pay တွေတက်ရှိရယ်ဟုတ်ပြီနော်ဒါဆိုဂျုံရဲ့ worker ID ကဘယ်လောက်လဲ A1 ဟုတ်ပြီနော်အဲ့တော့ကိုတို့က pay ရဘယ်လောက်လဲ9000တော့ပေါ့လားမသိဘူး
ဒါဆိုကိုဘာတော့ရတယ်ကိုတော့look at လို့ရဟုတ်တယ်မလားဒီ A1 ဆိုပြီးတော့ကိုဘာလုပ်သွားတယ်ဒီ table ကိုသွားပြီးကြည့်လိုက်တာဟုတ်ပြီနော်ဒီ A1 နဲ့ကိုက်ညီတဲ့ value ကို so ဒါကိုကိုတော့ဘယ်လိုလုပ်မလဲဆိုတော့ကိုတော့ exam မှာဒီကောင်ကို look up လို့ခေါ်တယ်ဟုတ်ပြီနော် look up လို့ခေါ်တယ်ဒါပေမဲ့ကိုတို့များသောဖြင့် look up ကို define လုပ်တယ် vertical လား horizontal လားဆိုပြီးတော့ define လုပ်တယ် v look up နဲ့ h look up ဆိုပြီးရှိတယ် so ဘာကွာလဲဆိုတော့ကို table ပေါ်မူတည်ပြီးကွာပါဒီ table ကဘယ်လို table လဲ vertical table လား horizontal table လား Article. vertical ဟုတ်ပြီနော်ဒီကောင်ကျတော့ဘာဖြစ်လဲဒီကောင်ကျ horizontal table ဟုတ်ပြီနော် so vertical table ဖြစ်တဲ့ကြောင့်ကိုတော့ဘယ် look up သုံးမလဲဆိုတော့ကိုက v look up ကိုသုံးမယ်ဟုတ်ပြီနော် v look up okay v look up ကိုသုံးမယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကိုတို့ဘာလုပ်မလဲဆိုတော့ look at value အခု look at လုပ်ချင်တဲ့ value ကိုထည့်ပေးရမယ်ဒါဆိုကိုတို့ကဒီထဲမှာဘယ် value ကို look at လုပ်ချင်တာလဲ A1 ကို look at လုပ်ချင်တာ J ကို look at လုပ်ချင်တာလား A1 ကိုဟုတ်တယ်နော် A1 ကိုသွားကြည့်ချင်တာလေအဲ့တော့ကိုတို့ A1 ကို select မှတ်မယ်ပြီးရင်ဘာလုပ်မလဲ comma ခံနောက်တစ်ခုက table array အခုတော့သွားပြီးတော့ look at လုပ်ချင်တဲ့ table ပေါ့နော်သွားပြီးတော့ဟိုဟာဒီ value ကို extract လုပ်ချင်တဲ့ table ကိုသွားပြီးတော့ select မှတ်ပေးရမယ်ဒါဆိုကိုတို့ဘာလုပ်ချင်လဲဒီ A1 ကနေစပြီးတော့သိချင်တယ်ဟုတ်တယ်မလားယူလို့လိုက်မယ်ဟုတ်ပြီနော်လိုချင်တဲ့ value တွေကို table ကိုဘာလုပ်မလဲကိုတို့ select မှတ်လိုက်မယ်ပြီးလို့ရှိရင်ကိုတို့ဘာလုပ်ပေးရမလဲဒီ table ကို table ဖြစ်နေတဲ့အတွက်ကြောင့်မလို့ကိုတို့ဘာလုပ်ပေးရမလဲ fix ပြအောင်လို့ကိုတို့ absolute ပြောင်းပေးရမယ်ဟုတ်ပြီနော်အဲ့တော့ draw sign ထည့်ပေးမယ်ဒါမင်းရနော် okay ပြီးလို့ရှိရင် column index ညမှာဆိုတာရှိတယ် column index ညမှာဆိုတော့အခုကကိုတို့လိုချင်တဲ့ value က column ဘယ်တစ်ခုမြောက်မှာလဲဆိုတာကိုရှာတာဟုတ်ပြီနော် so အခုလိုချင်တဲ့ value က column နှစ်ခုရှိရယ်ကွာအခုလိုချင်တဲ့ value ကဘယ် column ဘယ်တစ်ခုမြောက်မှာလဲတစ်ခုမြောက်တယ်နှစ်ခုမြောက်လားအခု A1 ဆိုလို့ရှိရင် A1 ဆိုပြီးတော့ပေါ်စေချင်တာလားသူ့ရဲ့ညာဘက်ကပေးကိုပေါ်စေချင်တာလားပေးကိုပေါ်စေချင်တာဟုတ်တယ်မလားအဲ့တော့ column ဘယ်တစ်ခုမြောက်ဖြစ်မလဲ column နှစ်ခုမြောက်ဖြစ်မယ်သဘောပေါက်လားမသိဘူးသဘောပေါက်ကြလားမပေါက်တဲ့သူရှိလားဟုတ်ပြီနော် okay နောက်တစ်ခုကျတော့ကိုဘာရှိရတော့ကိုက true ရယ် false ကရှိတယ်ဟုတ်ပြီနော်ဒီကောင်ကိုကိုဘာလုပ်မလဲဆို false ဆိုတာလေးယူပြရမယ် exact match true ကဘာလဲဆိုကိုခဏလေးပြောပြမယ် law ဆိုတော့ဘာလုပ်မလဲဆိုတော့ false ဆိုတာကိုယူမယ်ဟုတ်ပြီနော်ပြီးလို့ရှိရင်ပြီးသွားပြီဒါပဲဟုတ်ပြီနော်အခုဟိုနောက်တစ်ခါပြန်ပြမယ် fill look လုပ်မယ် look at value ကဘာဖြစ်မလဲဒီ A1 ဖြစ်မယ်ဟုတ်ပြီနော်ပြီး table array ကိုလိုချင်တဲ့ table အခုလိုအပ်တဲ့ value တွေကိုပဲ select မှတ်မယ်ဟုတ်ပြီနော်အဲ့ဒါကိုကိုတို့က absolute ပြောင်းမယ်ပြီးလို့ရှိရင် column index မှာကိုတို့လိုချင်တဲ့ value ရ column ဘယ်တစ်ခုမြောက်မှာရှိရလဲတစ်ခုနှစ်ခုမြောက်မှာရှိရအဲ့2ထည့်ပေးမယ်ပြီးလို့ရှိရင်ဒီကောင်ကိုတို့ false ယူပေးမယ်ဟုတ်ပြီနော်ဒါကိုတစ်ချက်လောက်ကိုပါကိုလုပ်ကြည့်လိုက်โอเคဟိုအဆင်ပြေကြလားโอเคကိုနောက်တစ်ခုပြမယ်เนาะဒီမှာ let's say ကိုအမှတ်90ရရင်ကိုတို့က A+ ပေါ့ဟုတ်ပြီနော်အမှတ်80ရရင်ကိုတို့ကဗာလဲဆိုတော့ A ကွာအမှတ်90ရရင်ကိုတို့ကlet's say B အမှတ်60ရရင်ကိုတို့ကဗာလဲ let's say C ဟုတ်ပြီနော်အခုကဘာယူမလဲအခုကဒီ range ကဘယ်လိုသွားလဲဆိုတော့အခုကအနီးစပ်ဆုံးကိုယူတယ်ဟုတ်ပြီနော်အခုမှဆိုလို့ရှိရင်ငါကိုတို့က let's say 86မှတ်ရရပဲထားပါတော့86မှတ်ရလို့ရှိရင်ကိုတို့ကဘာလုပ်လဲဆိုတော့ A ဆိုပြီးတော့ရတယ်ဘာလို့ဆိုတော့ဘာဖြစ်လဲ80နဲ့80နဲ့နီးတယ်ကွာနော်အခုကဒီ system သုံးလို့ပဲထားရပါတော့ဟုတ်ပြီနော် let's say ကွာ66မှတ်ရလို့ရှိရင်ကိုတို့ကဘာဖြစ်မလဲဆိုတော့ C မရဘူးဘာရမလဲ B ရမယ်ဟုတ်ပြီနော်ဘာလို့ဆိုတော့80နဲ့နီးတာဟုတ်တယ်မလားနော်အခုကဘာလုပ်မလဲဆိုတော့အခုကဒီ logic ကိုသုံးမယ် so ဒီ logic သုံးမယ်ကွာ let's say ဒီမှာကိုတို့ကဂျွန်ဆိုရဲကောင်လေးရှိမယ်အေမီဆိုရဲကောင်လေးရှိမယ်ဂျွန်ဆိုရဲကောင်လေးကကိုတို့ဘယ်လောက်ရလဲ88မှတ်ရတယ်အေမီကအမှတ်84မှတ်ရတယ်ကွာဟုတ်ပြီနော်အဲ့တော့ကိုတို့ဘာလုပ်မလဲသွားပြီး look at လုပ်မယ်အဲ့တော့ v look at value ဘာဖြစ်လဲဒီအမှတ်ကို look at value လုပ်မယ်ပြီးလို့ရှိရင် table array ကိုတို့ဘာလုပ်မလဲဒီ table ကို select မှတ်မယ်ဟုတ်ပြီနော်ပြီးရင် fr4ဒါမင်းတို့လည်းလုပ်ကြမလို့တော့ကိုဒီမဲ့ A ဆိုပဲပြတာcolumn index မှာဘာဖြစ်လဲ ABC လိုချင်တဲ့အတွက်ကြောင့်လို့ second ဒီမှာကိုဘာလုပ်မလဲဆိုတော့ကို approximate match ကိုယူမယ် exact match မဟုတ်တော့ဘဲနဲ့
โอเคกดตะกุมาว่าเลยครับเนาะ Let's say this is 88. Let's say this is 62. Okay. If you look at look at value the count. P8 table area the count. 4. Okay, P column index time block second payment. P go balance with go through time. Okay, ဒါဆိုကြည့်လိုက်မဂျွန်က88ဖြစ်ပြီးတော့ဘာဖြစ်လဲဆိုတော့ तू က C ရနေတယ်နှောက်ပြီးတော့ဘာဖြစ်လဲဆိုတော့ဒီမှာကြည့်လိုက်နော်ဒီကောင် A ဖြစ်နေ Okay ဒါဆိုကိုဘာလုပ်တာမှားရလဲမသိဘူးခဏနော် Okay ဒါဆိုလို့ချင်းအကိုက formula ထည့်တာတခုမှားတယ်ဒါပေမဲ့ basically ကွာဒီအကို true ထည့်တာက basically ဘာဟုတ်တာလဲဆိုတော့အကို approximate ကိုရှာတာဟုတ်ပြီနော် approximate ရှာဆိုတော့အတိုင်းပဲအခုမှဆိုလို့ချင်းဘာပြောချင်တာလဲဆိုတော့ let's say အကိုတော့ကွာဒီမှာအကိုက A1 ရှာတယ် A1 ရှာလို့ချင်းအကိုတော့ဘာဖြစ်ကမလဲ A1 ဆို quantity ဖြစ်ကဟုတ်တယ်မလား A1.5 ဖြစ်လို့ရလားဖြစ်လို့မရဘူးဖြစ်လို့ချင်းဘာဖြစ်လဲဆို error တက်လိမ့်မယ်ဟုတ်ပြီနော်တော့ပေါ့လားမသိဘူးအဲ့တော့အကိုတော့ဘာလုပ်ပြရလဲဆိုတော့ဒီမှာအကိုတော့ဒီမှာ false ထည့်ပေးရတယ် false ဆိုလို့ချင်းဘာလဲဆိုတော့ exact value ဖြစ်လို့အကိုပြမယ်နော်ပြန်ပြီးတော့ value တခုထည့်လိုက်ကွာ Okay တွေ့တယ်နော် false ကဘာလဲ exact match exact ဖြစ်တဲ့ match ကိုပဲဘာလို့ပြတယ်ဆိုတော့ရွေးပေးတယ်ဟုတ်ပြီနော် true ဆိုလို့ရှိရင်တော့ဘာဖြစ်လဲဆိုတော့ approximate match ဆိုပြီးတော့ခေါ်တယ်ဘာဖြစ်လဲဆိုတော့ approximate ဖြစ်တဲ့ value ကိုရွေးပေးတယ်ဟုတ်ပြီနော်အဲ့တော့ကိုတို့ကစောင်းဝဲမှာကောကိုတို့အပြင်မှာကောဒီ true ကိုတော်တိုင်ရောကိုတို့မသုံးကြဘူးဟုတ်ပြီနော်ဘာသုံးလဲဆိုတော့ကိုတို့ false ကိုပဲသုံးတယ်အခုတွေ့တဲ့အတိုင်းဘာဖြစ်လဲကို true သုံးတာဘာဖြစ်လဲ error တက်လာဟုတ်တယ်မလားအဲ့ဒါမှန်ဘူးဟုတ်ပြီနော်အဲ့တော့ဒါပေမဲ့မင်းတို့ဟိုဘယ်လိုပြောရမလဲအခု difference ကိုသိအောင်မိတာဟုတ်ပြီနော်စောင်းဝဲချက် theory ကမေးလာမှာဆိုဒီ true နဲ့ false ကဘာကွာလဲဆိုပြီးတော့ဒါဆိုကွာချက်ကိုနားရလားမသိဘူးနားမလဲလားရှိတာကွာချက်ကိုနားလဲကြလား true ကဘာဟုတ်တာလဲ approximate ကိုရှာတာ false က exact ကိုရှာ approximate ဆိုတာကိုသိလား approximate ဆိုတာသိရနော် approximate ဆိုတာဘာလဲခန့်မှန်းကြည့်ဟိုကတော့ခန့်မှန်းပြီးတော့လုပ်ပေးရအခုတော့ဘာဖြစ်လဲဆိုတော့အခုဒီမှာ true ကိုတောင်းတိုင်အောင်မတော်ဟုတ်တယ်နော်တော်လို့ချင်ဘာဖြစ်လဲစောစောလို့အခုလုပ်ပြဆိုပဲ error တက်သွားတယ်ဟုတ်တယ်မလားအဲ့ true ကိုသိပြီးမတော်ဘူးအခုများသောဖြင့် false ပဲသုံးရလိမ့်မယ်အခုလုံးဝ positive ဖြစ်တယ်မင်းတို့စောင့်မရလို့ချင်ဘာသုံးရမလဲဆိုတော့ false ပဲသုံးရလိမ့်မယ်ဟုတ်ပြီနော်အဆင်မရလားမသိဘူး Okay နောက်တစ်ခုကကျတော့ကို look at ထက်လို့မယ် look at လောက်တဲ့ခါမှာကိုတော့ဘာသုံးမလဲဆိုတော့ဒီမှာ table ဘာဖြစ်နေ horizontal ဖြစ်နေဟုတ်တယ်မလားအဲ့တော့ကိုတို့ဘာလုပ်မလဲဆိုတော့ h look at သုံးမယ် look at value ကဒီကောင်ဖြစ်မယ် table array က table array ကဘာဖြစ်မလဲကိုတို့ဒီကောင်လေးပေါ့ဟုတ်တယ်မလားလူချင်းတဲ့ဟာလေးနော်ပြီးရင် f4 row index မှာကိုတို့ဘာလို့ကျင်လဲဆိုတော့နာမည်ကိုရှာခြင်းတဲ့အတွက်ကြောင့်မလို့ကိုတို့က second row ဟုတ်ပြီနော် second row ပြီးဒီကောင်ဘာလုပ်မလဲကိုတို့က fourth ပဲဒါကြောင့်ကိုဘာလုပ်ရလဲ horizontal table သုံးရတာ h lookup သုံးရတာဟုတ်ပြီနော် h lookup ကလည်းစတော့ true တိုင်းပဲကိုတို့သုံးတာရမ်းရှာတယ်ဟုတ်ပြီနော်ညာတော့ပြင်ကိုတို့ဘာလုပ်ရမလဲဆိုတော့ v lookup ပဲသုံးရလိမ့်မယ် v lookup false ပဲသုံးရလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်မင်းတို့ဘာလုပ်မလဲဆိုတော့တစ်ချက်လောက်စမ်းကြည့်လိုက်ဒီ h lookup ကိုOkay နောက်တစ်ခုကဒီမှာကြည့်လိုက်ဒီကောင် using ဖြစ်ကမှာ sorry using external file complete the following with the correct salary ဟုတ်ပြီနော်အခုတော့ဒီကောင်ဘာလုပ်မလဲဆိုတော့ဒီ internal table တွေကသုံးမှာမဟုတ်တော့ဘူးဒီအခုတို့ဒီရှိဒီမှာရှိရင် file ကိုသုံးမှာမဟုတ်တော့အခုဘာလုပ်မလဲဆိုတော့အပြင်က file ကိုသုံးမှာဟုတ်ပြီနော်
so မင်းတို့ကို download ဆွဲခိုင်းတော့ဗာဆွဲခိုင်းလေဟိုဟာ file ကိုဆွဲခိုင်းတာလေဒီ reference ဆိုတဲ့ file ရှိတယ်ဟုတ်တယ်မလားအခုဘာသုံးမလဲဆိုတော့ဒီမှာ reference ဆိုတာကိုသုံးရလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဘာလုပ်မလဲဆိုတော့ရေဆုံးဒီ reference ဆိုတာကိုမင်းတို့ဖွင့်လိုက်တွေ့တဲ့အတိုင်းဘာဖြစ်လဲဒီမှာ table လေးရှိတယ်ခါနေ table ကကြည့်ရတာအကိုစီမှာတော့ reference ကမှားနေတယ်မင်းတို့စီမှာတော့မှန်လိမ့်မယ်ဟုတ်ပြီနော်မင်းတို့ reference ဆိုတဲ့ file လေးဖွင့်လိုက်ဘာဖြစ်လဲဒီလို table လေးထွက်လာလိမ့်မယ်ဟုတ်ပြီနော်ခြေထောက်ဆန်းကြည့်လိုက်အခုမထွက်နိုင်ကိုပြောဟုတ်ပြီနော်ကိုက file တော့ down ဆွဲအောင်မယ်အခုတို့ဒီ Ethernet ရှိနေတဲ့ file ကိုသွားပြီးတော့ look at လောက်မှာမဟုတ်ဘူးကိုအပြင်မှာရှိတဲ့ file ကိုသွားပြီး look at လောက်မှာဟုတ်ပြီနော်အဲ့တော့ကိုတို့ဘာလုပ်လဲဆိုတော့ဒီမှာကြည့်တာအပြင်မှာရှိတဲ့ external file ကိုကိုတို့ဖွင့်နိုင်မယ်ဟုတ်ပြီနော်အဲ့ reference ဆိုတဲ့ file မျိုး down ဆွဲရတယ်အဲ့ file ဖွင့်နိုင်မယ်ဖွင့်လိုက်ချင်ဘာဖြစ်လဲဆိုတော့ဒီမှာ table လေးတစ်ခုထွက်လာလိမ့်မယ်ဟုတ်ပြီနော်โอเคဘာလို့မလဲဆိုတော့ကိုတို့အဲ့ဒီကသွားပြီး look at လောက်မှာဒီကဘာလဲကိုတို့ vertical table ဖြစ်တဲ့ကြောင့်မလို့ကိုတို့ v look at သုံးမယ်ဟုတ်ပြီနော်အဲ့တော့ဒီ page ကိုသွားကိုတို့ v look at ပြီး look at value ကဘာဖြစ်မလဲဆိုတော့ a1 ဖြစ်မလားဂျုံဖြစ်မလား a1 ဖြစ်မယ်ဟုတ်တယ်နော်ဘာလို့ဆိုတော့ဒီမှာ a1 ဆိုတဲ့ id ရှိရအောင်လို့နော် a1 က look at value ဖြစ်မယ်လို့ချင်း table ရဲ့ဘာဖြစ်မလဲ lower တဲ့ value တွေဟုတ်နော်ပြီးရင်ကဲဒီမှာမင်းတို့ဗာသိရမယ်ဆိုတော့ကိုတို့ကဒီမှာ external file မှာသွားပြီး look at လုပ်မယ်ဆိုလို့ရှိရင်ကိုတို့က draw sign တွေထည့်ပေးကြမလို့တော့ဘာဖြစ်လဲဆိုတော့သူ့ automatically draw sign ထည့်ပေးတယ်ဟုတ်ပြီနော် okay အဲ့ဒါပြီးသွားလို့ရှိရင်ကိုတို့ဘာလုပ်မလဲ comma ခန့်ပြီးလို့ရှိရင် column index မှာဘယ်လောက်ဖြစ်မလဲ1 column 2 column ဆိုတော့ဘာဖြစ်မလဲအခုတို့က2ဖြစ်မယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကိုတို့ range look at ကကြတော့ဘာဖြစ်မလဲအခုတို့က 4 ဖြစ်မယ်ဟင်ခန့်ပြလိုက်သဘောပေါက်ကြလားမသိဘူးတခြားတော့လုပ်ကြည့်တယ်နော် process ကအတူတူပဲကိုတို့က select မှတ်တာပဲဘာဖြစ်သွားလဲဆိုတော့ reference file ကိုသွားဖွင့်ပြီးတော့ select မှတ်ကြတာဟုတ်ပြီနော်အဲ့ဒီပဲကွာသွားတာ okay ဒါဆိုရင်ကိုတို့ဟိုဆက်သွားရအောင်နောက်ဆုံးတစ်ခုပေါ့နော်နောက်ဆုံးတစ်ခုကဘာလဲဆိုတော့ကိုတို့က sort and filter လို့ခေါ်တယ်ဟုတ်ပြီနော် ဟာတမီ screenshot လေးရမှားနေပြနေ okay ဆက်ခွင့် desktop view နဲ့ရှင်းမယ်နော်ညီမဟိုကွင်းမပိတ်ထားဘူး ဒီမှာ နောက်ဆုံးမှာအဲ့နာခေါက်လိုက်okay A20 okay ညီမတခုတော့ ဘာပြောရမလဲ look at က v look at လောက်အောင်မယ်ညီမ v look at ဖြစ်ကမှာโอเคပြင်ဖြတ်လိုက်အဲ့ခုနေဟုတ်ပြီအနာခောက်လိုက်โอเค v look at ကို v ဆိုတာတွေ့လားအဲ့ v look at ဆိုတာကိုနှိမ့်လိုက် ဒီလိုပေါ့ ဟုတ်အောက် v ရိုက်လိုက် v ရိုက်လိုက်အဲ့ရသွားပြီပြီးရင်အနာခောက်လိုက်โอเคဒါဆိုညီမညီမဒီမှာ look at ကနှစ်ခါတောင်ထည့်တာတွေ့တာ v look at တစ်ခါလေးဖြစ်ကမှာညီမတစ်ခုလုံးဖြတ်ပြီးတော့စပြန်တော့ညီမတစ်ခုလုံးဖြတ်ပြီးစပြန်တော့ဟုတ်ပြီနော်တစ်ခုလုံးဖြတ်ပြီးတော့စပြန်တော့ v look at ဆိုပြီးတော့ကိုဒီမှာဘာလုပ်မလဲဆိုတော့ sound fader ရောက်သွားပြီအခုအရင်ဘာလုပ်မလဲဆိုတော့ဒီမှာကြည့်လိုက်အခုဒီကောင်လေးကိုနှိမ့်လိုက်မယ်ဟုတ်ပြီနော်ဒီကောင်လေးနှိမ့်လိုက်မယ်ပြီးရင်ဒီမှာဒီဘက်ကလေးထောက်လိုက်မယ်ဒါဆိုအပြောရဆိုနည်းနည်းရှင်းသွားရင်ဟောကြည့်ရတာ okay အခုဘာလုပ်ချင်လဲဆိုတော့ဒီမှာကြည့်လိုက် find the records where the code is ta code က ta ဖြစ်တဲ့ record တွေပဲကိုတို့ကလိုချင်တယ်ဟုတ်ပြီနော် code က ta ဖြစ်တဲ့ record တွေပဲလိုချင်တယ်okay ဒါဆိုကိုတို့ဘာလုပ်ပေးရမလဲဆိုတော့ဒီမှာဒီ logic ရှိရဲ့ record တွေအကုန်လုံးဒီခေါင်းစဉ်မှာအပါဟုတ်ပြီနော်ခေါင်းစဉ်မှာအပါကိုတို့ဘာလုပ်မလဲဆိုတော့နော်မင်းတို့ဒီမှာဒီ column ပါလားမင်းတို့ဒီမှာဒီ column ပါလား hello
တယောက်ဖြစ်မယ်လေမင်းတို့ဒီမှာဒီ corner ပါလား Oh. okay ဒါဆိုလို့ရှိရင်ဒီမှာကြည့်လိုက်နော်အခုဘာလုပ်မလဲဒီမှာဒီ record တွေအကုန်လုံးကိုဘာလုပ်မလဲနော် select မှတ်လိုက်မယ်ဟုတ်ပြီနော် record တွေအကုန်လုံး select မှတ်မယ်ပြီးရင်ဘာလုပ်မလဲဆိုတော့ဒီ home မှာပေါ့ဒီ home ရဲ့ညာဘက်ချက်မှာကို sort fader ဆိုတာရှိတယ်ဟုတ်ပြီနော်အဲ sort fader ဆိုတာမြင်လိုက်ပြီးရင်ကိုတော့ဘာလုပ်မလဲဆိုတော့ fader လုပ်မှာ fader ဆိုတာခွဲခြားစိတ်ပြလိုက်တာပေါ့ဟုတ်ပြီနော်ဒီရှိရဲ့ record တွေကမှာကိုတော့ကုတ်ကဘာဖြစ်လဲတည်ရဖြစ်တဲ့ကုတ်ကိုပဲလုပ်ချင်တယ်ဟုတ်တယ်မလားအဲ့တော့ကိုတော့ဘာလုပ်မလဲဆိုတော့ကို fader ဆိုတာလေးကိုနှိပ်ပေးရမယ် fader ဆိုတာနှိပ်လို့ချင်းဘာပြောလဲဆိုတော့ဒီလိုပုံစံမျိုးလေးဖြစ်သွားလိမ့်မယ်ဒီနေ့မှာမြားလေးနေဟုတ်ပြီနော်အဲ့ဒါလေးတစ်ချက်လောက်လုပ်လိုက် okay ဒီနေ့ရကြရင်နော်ဒါဆိုရင်ကိုဘာလုပ်မလဲဆိုတော့ record ကကို TA ဖြစ်တဲ့ record ကိုပဲလိုချင်တယ်ဒါဆိုကိုဘာလုပ်မလဲဆိုတော့ဒီ code ထဲမှာပေါ့နော်ဒီ code ကဘာလုပ်မလဲဒီမြားလေးကိုတစ်ချက်နှိပ်လိုက်ဟုတ်ပြီနော်မင်းတို့စီမှာကိုနဲ့တော့တူအောင်မဟုတ်နည်းနည်းကွာလိုက်မယ်ဒါ basically ဘာလုပ်ရမလဲဆိုတော့ဒီမှာ fader ဆိုတဲ့နေရာကြီးအဲ့မှာဒီအကိုမင်းတို့တွေကတယောက်က sequential ပြနိုင်ပိုကောင်းမထင်နဲ့ okay ဟိုက Diana sequential လိုက်ပါလားဒီလေအကိုပြလို့ရအောင် 我们来给谁写了视频？ ဒါဆိုဘယ်သူရတယ် sequential လို့ဘယ်သူရလဲနှိမ့်လိုက်မင်းမသူဘယ်သူရလဲ 下一个你呀？ ဟုတ်ညီမ sequential ရနော် okay သူကလောက်လာလို့ပွားကြီးback လောက်လိုက် okay ဒါဆိုဘာလုပ်မလဲဆိုတော့ကုတ်ကိုသွားပြီးလို့ချင်း arrow နှိမ့်လိုက်ပြီးလို့ချင်းဘာလုပ်မလဲဆိုတော့ဒီမှာ test fader ဆိုတာရှိတယ်ဟုတ်ပြီနော် ဘာမှမမြင်အောင် test fader ကိုနှိမ့်မယ် test fader နှိမ့်ပြီးလို့ချင်းကိုကဘာလုပ်ချင်တာလဲကိုက TA လုပ်ချင်တယ်ဟုတ်ပြီနော် TA လုပ်ချင်တဲ့အတွက်ကြောင့်မလို့ကိုကဘာလုပ်ချင်လဲဒီကုတ်က equal to TA ဖြစ်ချင်တယ်ဟုတ်တယ်မလား TA လုပ်ချင်တယ်အဲ့တော့ကိုက equal ဆိုတာလေးကိုရွေးပေးရမယ်အဲ့ဒါကိုနှိမ့်လိုက်ပြီးလို့ချင်းဘာလုပ်မလဲကိုက equal ဘာဖြစ်မလဲ TA ဖြစ်မယ် TA ဆိုပြီးတော့ဒီထဲမှာရိုက်ထည့်လိုက်ဟုတ်ပြီနော်ပြီးရင် okay နှိမ့်လိုက်ဒါဆိုဘာလို့လဲဆိုတော့ဒါအခုတော့ fader လုပ်ရတာပဲဟုတ်ပြီနော်ဟုတ်ပြီနော်ဘာလို့လဲကုတ်ကိုသွားဒီမြားလေးကိုနှိပ်မယ်မြားလေးနှိပ်ပြီးလို့ရှိရင်ဒီမှာ test fader ဆိုတာရှိတယ်အဲ test fader ကိုနှိပ်လိုက်အခုတော့ဘာလို့ချင်လဲဒီကုတ်က equal to TA ဟုတ်တယ်မလား TA နဲ့ equal ဖြစ်တာကိုလိုချင်တယ်အတွက်ကြောင့်မလို့ကိုက equal ဆိုပြီးနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာဘာဖြစ်လဲဆိုတော့ boundary တစ်ခုကျလာလိမ့်မယ်နော် boundary တစ်ခုကျလာလိမ့်မယ်မင်းတို့ဒီမှာတော့အကောဒီမှာ boundary တစ်ခုမကျလာဘူးဒီမှာတိုင်းပြီးရေးရမှာအဲ့တော့ equal ပြီးလို့ရှိရင်ကိုကဘာလုပ်မလဲဆိုတော့ဒီမှာ TA ဆိုပြီးထည့်ပေးလိုက်ဟုတ်ပြီနော်တော့ပေါက်ကြလားမသိဘူးမရရဆိုရှင်ပြောမယ်နော် okay ဒါပြီးသွားပြီဆိုလို့ရှိရင်ကိုဘာလုပ်မလဲဆိုတော့နောက်တစ်ခုကဘာဖြစ်လဲ find the record for the name start with an a နာမည်မှာ a နဲ့စတဲ့ record ကိုရှာပေးပါတယ်လောဆယ်ဒါဆိုကိုဘာပြန်လုပ်မလဲဆိုတော့ fader ကိုပြန်ပြီးဖြောက်လိုက်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာကြည့်လိုက်ဒီမြားလေးကိုနှိပ်လိုက်ပြီး clear fader ပြန်လုပ်လိုက်ဒီမှာ fader ပြောက်သွားပြီ okay ဒါဆိုဘာလုပ်မလဲဆိုတော့နာမည်က start with an a ဆို name ကိုသွားပြီးလို့ရှိရင် text fader မှာကိုဘာလုပ်မလဲဆိုတော့ begin with ဟုတ်တယ်မလား begin with ဘာဖြစ်မလဲ a ဖြစ်မယ်ဟုတ်ပြီနော်ဒီလိုလေးရလိမ့်မယ်ဟုတ်ပြီနော်ပြီးရင်ကိုဘာလုပ်မလဲclear fader ပြန်လုပ်မယ်သူကပြောထားတဲ့နာမည်က ends with r တဲ့အဲ့ဘာလုပ်မလဲကိုတို့ ends with r ဟုတ်ပြီနော်အဲ့လေးတစ်ချက်လောက်ကိုပါကိုစမ်းကြည့်မယ်
ပြန်ပြပါလား Okay မနော်ဟို clear fader နာမည်ကဘာဖြစ်လဲနာမည်က start with a လို့ပြောတာအဲ့တော့ကို name ကို name ပြီးလို့ချင်းကိုဘာလုပ်မလဲ test fader ထဲမှာကိုတော့ begin with ဆိုလို့ရှာမယ်ဟုတ်တယ်နော် start with ဆိုတာ begin with နဲ့တူတူပဲနာမည်မှာကိုတို့က a ဆိုတဲ့ letter နဲ့စတဲ့နာမည်ယူလို့ချင်းတယ်အဲ့တော့ begin with ဘာဖြစ်မလဲ a ဖြစ်မယ်မင်းဒီမျိုးကြာလာလိမ့်မယ်ညီမရလားမသိဟုတ်ပြီနော်အဲ့ဒါပြီးလို့ချင်းကိုဘာလုပ်မလဲ clear fader ပြန်လုပ်မယ်ပြီးလို့ချင်းကိုဘာလုပ်မလဲနာမည်က s with တာ r ဆိုတော့ကိုတို့ဒီမှာ s with ပြီးရင်ဘာလုပ်မလဲကိုတို့ r ဆိုပြီးထည့်မယ်ဟုတ်ပြီနော် clear fader Okay ဒါဆိုရင်ကိုတို့ဒီမှာနောက်တစ်ခုကြည့်ကြအောင်နောက်တစ်ခုကဘာလဲ find the record where the contract hours are greater than 20 contract hours ဘာဖြစ်လဲ greater than 20ဟုတ်ပြီနော် Okay ဒါတော့ရတယ်အခုတို့ clear fader ပြောလို့မယ်ဒီမှာကြည့်ကြည့်လိုက် where the hour was are between 10 and 20အဲ့တော့ hour was ကဘာဖြစ်လဲအခုတော့ between 10 and 20ဖြစ်နေတာအဲ့တော့ကိုတို့ဘာလုပ်မလဲဆိုဒီမှာ between ဆိုတာရှာမယ်ပြီးလို့ရှိရင်ကဲတဲ့ထည့်မယ်အောက်မှာဘာလုပ်မလဲ20ဆိုပြီးထည့်လိုက်မယ်ဟုတ်ပြီနော်ဒါဆို hourက between 10 and 20ဖြစ်သွားပြီဒီနေ့မရရင်ကိုပြောမယ်နော် Okay ပြီးသွားပြီဆိုရင်ကိုဗာပြန်လုပ်မလဲအကို clear fader ပြန်လုပ်လိုက်မယ် Okay ကြည့်ကြအောင် sort the names into ascending order and then pick out into descending order အဲ့ကိုဘာလို့ကို sort လုပ်ချင်လဲ sort ဆိုတာဘာလို့လဲအစင်လိုက်စီတာပြောတာဟုတ်ပြီနော်အခု ascending နဲ့ descending ဆိုတာရှိတယ် ascending ဆိုတာဘာဖြစ်တာလဲပေးတာအနေကြီးသွားတာ A ကနေ B C D တော့မဟုတ်1 2 3 4 5 6အဲ့လိုသွားတာဟုတ်ပြီနော် descending ကကြတော့ငယ်တာကနေပြီးတော့ sorry ကြီးတာနေငယ်သွားတာအခုမှဆို10 9 8ခွန်းတော့မဟုတ် z y x အဲ့လိုမျိုးသွားတာပေါ့ဟုတ်ပြီနော် Okay ဒါဆိုရင်ကိုတို့ဘာလုပ်ချင်လဲဆိုတော့ဒီမှာနာမည်ကိုကိုတို့ ascending order ကို sort လုပ်ချင်တယ်အဲ့တော့ကိုတို့ဒီမှာဘာလုပ်ရလဲဆိုတော့ကိုတို့ဒီမှာဒီ filter ထဲမှာသွားပြီး sort လုပ်လို့ရတယ်ဒါပေမဲ့ကိုတို့အဲ့ဒီနီးကိုမသုံးဟုတ်ပြီနော်ကိုတို့ဘာနီးသုံးမလဲဆိုတော့စသွားအတိုင်းပဲကိုတို့တစ်ခုလုံးကိုပြန်ပြီးတော့ select မှတ်ရမယ်ဟုတ်ပြီနော်တစ်ခုလုံးပြန် select မှတ်မယ်ပြီးလို့ရှိရင်ဒီ sort and filter ထဲမှာကိုတို့ဘာလုပ်မလဲဆိုတော့ custom sort တာလေးကို custom sort ဆိုတာကိုနှိပ်ကြမယ်ဟုတ်ပြီနော်ဒီမှာ custom sort ဆိုတာကိုနှိပ်ကြမယ်ဒီလိုမျိုးထွက်လာလိမ့်မယ်ထွက်လာတဲ့အခါမှာကိုတို့ဘာလုပ်မလဲဆိုတော့ဒီမှာ sort by ဘာဖြစ်လဲနာမည်ကို ascending order ဆိုတော့ဒီမှာတော့နာမည်ကိုဘာလုပ်မလဲကို ascending order ဆိုတော့ A to Z ဟုတ်တယ်မလား A to Z အဲ့ဒါမပြီးသေးဘူးပြီးရင်ဘာလုပ်ကြမလဲဆိုတော့ pay code ကို descending order အဲ့တော့နောက်ကိုထည့်နိုင်မယ်ဘာဖြစ်လဲ pay code ကိုက descending order နဲ့ဒါတော့ပေါက်လားမသိဘူးဟုတ်ပြီနော်တော့ပေါက်လားမသိဘူးအခုတော့ဒါ basically ဘယ်လိုလုပ်လဲဆိုတော့အခုနာမည်တွေကိုကိုတို့ရေသုံး A to Z sort လုပ်တယ်ဟုတ်ပြီနော်နာမည် sort လုပ်ပြီးသွားလို့ရှိရင်အခု sort လုပ်ထားတဲ့ list ကိုဘာပြန်လုပ်တာလဲ pay code ကနေတစ်စင်းဘာလုပ်လဲ descending order နဲ့ပြန်ပြီး sort လုပ်တယ်ဟုတ်ပြီနော်ဒီကောင်ကိုလွတ်လို့ရကြလားရှောက်စမ်းကြည့်မယ်နော်ပြီးသွားပြီဆိုလို့ရှိရင် okay နေပြီလားဒါဆိုဘာဖြစ်သွားလဲဆိုတော့ဒီကောင်က sort ဖြစ်သွားပြီဟုတ်ပြီနော် yes ပြင်ပြောပြပါလားလက်တော့ Okay custom sort လုပ်မယ် custom sort လုပ်မယ်ဆိုတော့ဘာလုပ်မလဲဆိုတော့အခုစတော့အတိုင်းပဲ record တွေအကုန်လုံးကို select မှတ်လိုက်မယ်ပြီးရင် sort filter ကိုသွားမယ် custom sort ကိုနှိပ်မယ်ဟုတ်ပြီနော်ပြီးလို့ရှိရင်ဒီမှာပြောထားတယ်နာမည်က ascending order ဆိုတော့ name column ကိုဘာလုပ်မလဲကိုတော့ order ကို A to Z အဲ့ဒါပြီးလို့ရှိရင်ကိုဘာလုပ်လဲ plus sign ကိုနှိပ်ပြီးတော့ဘာလုပ်လဲနောက်တစ် column ကိုထည့်နေမယ် pay code ဘာဖြစ်လဲ order ကြတော့ descending လို့ပြောထားတော့ကြောင့်လို့ Z to A ဟုတ်ပြီနော်အဲ့ဒီချက်လောက်စမ်းကြည့်မယ်
Okay ဒီဒီမရကြတာရှိလားငါမအောင်စိတ်ပေးတာမသိညီမပြည့်ရနော်ဟုတ်ပြီ Okay okay နောက်တစ်ခုကြည့်ကြည့်အောင် only show the employee who have worked less than their contract hours ဟုတ်ပြီနော်သူ hour work က less than contract hours ဖြစ်တဲ့ employee ပဲကိုတို့ရှာနေတာဟုတ်ပြီနော်ဒါတို့ရဲ့ကိုတော့ကွာဒီလိုမြားလေးသုံးပြီးလုပ်လို့ရမယ်ထင်တာမရတော့ဘူးဟုတ်ပြီနော်နည်းနည်းပို့ပြီး tricky ဖြစ်သွားပြီအဲ့တော့ကိုဘာလုပ်ရမလဲဒီလိုမိကုန်းလေးလာပြီဆိုလို့ရှိရင်ကိုဘာလုပ်ရမလဲဆိုတော့နောက်တဲ့ column တစ်ခုကိုကိုယ့်ဘာကိုထည့်ပေးလို့ရတယ်အခုကတော့ဒီမှာကြည့်လိုက်ပေါ့ works less than contract အခုတော့အဲ့လိုကိုဘာလုပ်လို့ရလဲဆိုတော့အသစ်ထည့်လိုက်လို့ရတယ်ဟုတ်ပြီနော်ပြီးရင်ကိုဘာလုပ်ပေးမလဲဆိုတော့ဘယ် employee တွေကhour to hours က contract hour နဲ့နေတယ်ဆိုတာကိုရှာပြလို့ရတယ်အဲ့တော့ကိုဘာလုပ်မလဲဆိုတော့ if statement သုံးလို့ရတယ် if this is less than this ဘာဖြစ်မလဲကိုက true ဆိုပြီးတော့ထည့်လိုက်မယ် true မဟုတ်တော့ရင်ကိုဘာဖြစ်မလဲကိုက false ဆိုပြီးကိုထည့်လိုက်မယ်တော့သဘောပေါက်လားမသိဘူးကိုလုပ်တာအခုဘာလို့ဒါဆက်လိုက်တာကွာဒီ employee ကဘာဖြစ်လဲ hours ကကိုနဲ့ hours နဲ့နေတာဆိုပြီးဆက်လိုက်တာနဲဆိုလို့ရှိရင်ကိုက true မနဲဆိုတော့ false ဆိုပြီးပေါ်တယ်ပေါ့သဘောပေါက်လားမသိဘူးဖြစ်သွားလိမ့်မယ်သဘောပေါက်ကြလားဟုတ်ပြီနော်ပြီးရင်ကိုဘာလုပ်မလဲဒီကောင်လေးအကောင်လုံးကိုပြန်ပြီးတော့ select မှတ်မယ် select မှတ်ပြီးရင်ကိုဘာလုပ်မလဲဆိုတော့ဒီ fader ကိုပြန်သွားမယ် fader ဖြုတ်ပြီးရင် fader တိပြန်ထည့်မယ်ဟုတ်ပြီနော်ပြီးလို့ချင်းဘာလုပ်မလဲအခုတော့ကဒီ work less than contract hour ပဲကိုပြချင်တဲ့အတွက်ကြောင့်မလို့ကိုကဒီကောင်ဘာလုပ်မလဲchoose equal to ဘာဖြစ်မလဲ true ဟုတ်တယ်မလားဟုတ်ပြီနော်တော့ပေါက်ကြလားမသိဘူးဟုတ်ပြီပြီးလို့ချင်းကိုဒီ column လိုချင်တာဒီ column မလိုချင်တဲ့အတွက်ကိုဘာလုပ်ရလဲဆိုတော့ဒီ column ကို hide လုပ်လို့ရတယ်ဟုတ်ပြီနော်တော့ပေါက်ကြလားမသိဘူး Okay ပြန် hide လုပ်လိုက်မယ်နော် Okay ဒါဆိုမင်းတို့ကိုဘာကိုစမ်းရတာနော်ဟုတ်ပြီနော်ဘာလုပ်လဲကို column 3ကိုထည့်လိုက်တယ် if ဆိုပြီးကိုထည့်လိုက်တယ်ပြီးလို့ချင်းကို fader အောင်လိုက်တယ်ဟုတ်ပြီနော်အဲ့ဒီလုပ်ကြည့်လိုက်ပြီးလို့ချင်းဘာလုပ်မလဲဒီ fader ပြန်ဖြုတ်လိုက်ပြန်ဖြုတ်ပြီးလို့ချင်းဒီနောက်ကတကူကိုတွဲကြည့်တာဟုတ်ပြီနော် only show the employee who have worked the same amount of hours as their contracted အဲ့ဒီချက်ကိုစမ်းကြည့်လိုက်ဟုတ်ပြီနော်